ဘလဝီရင်မှာပိုက်ပါလို့ဝိထုကိုအတန်အတွက်ဝိထုကိုဖြစ်တင်ဆက်လိုက်ပါတယ်မြမတက်ရှင်လောကကြီးတေကျင်းတရားနှင်စာဤထောင်ကိုရာတစ်ဆယ်ကိုခုနှစ်၌လွတ်လပ်ရေးအတွက်ရေးဆိုရန်ဥပဥပဖေးဥထွန်းရှိန်စာတော်အမျိုးကောင်းသားတို့အင်္ဂလန်သို့သွားကြသည်ကိုမှတ်မိကြပါအံရှင်တို့ ਨੇ ဥထွန်းရှိန်သည်အမိမြမာပြည်သို့ပြန်ရောက်ပြီးနောက်အနိစ္စရောက်ခဲ့လေရာသူဤဇာပနာကိုတရင်ကားကလေးရိုက်ခါအများပြည်သူတို့ကိုပြတာပေးတော်မူခဲ့၏ယင်းသည်မြမယုတ်ရှင်ဤအစဟုဆိုရာယုတ်ရှင်အစတေကျင်းတရားကပင်ဖြစ်ချေသည်တမုံအင်္ဂလိပ်ဘာသာ၌ MOVIE movie ဟုဆိုအပ်သောအရာကိုမြမတို့ကဓာတ်ရှင်ဟု မဆွာခေါ်၏ဘာမှမသိလျင်မြမတို့ကဓာတ်ဟုခေါ်၏ဓာတ်ရှင်ဓာတ်ပြဓာတ်လုံးဓာတ်မီဓာတ်တိုင်ဓာတ်အားဓာတ်လိုက်ဓာတ်ချုပ်ဓာတ်တက်ဓာတ်စာဓာတ်ခဲဓာတ်ယထဓာတ်မှန်စသည်စသည်ဖြင့်ယခုလည်း MOVIE movie ကိုဓာတ်ရှင်ဟုခေါ်ခဲ့ကြသည်နောင်တော်ရုပ်ရှင်ဖြစ်လာသည်အတန်တိတ် အတန်တွဲအဖြူအမဲဆေးရောင်စုံမခင်မုံရဲအောင်နဲ့ကြိုက်တယ်အကုန်လူထင်လို့လဲမိတာဖြစ်ပါလေအနီတို့ဖြင့်နှစ်ကာလများ တရရရွေလျားနေခဲ့ရာအတန်ကြာသည်ရှိသောရုပ်မြင်တန်ကြားပေါ်လာ၏ပထမအဖြူအမဲနောက်ဆေးရောင်စုံအနီရုပ်မြင်တန်ကြားဆက်ကိုစင်ပေါ်၌တင်ထားသည်ကိုအစွဲပြူပြီးသည်ဤတကားလာအပေါ်ဆဲဟုခေါ်ကြပြန်ကြသည်တမုံရင်းနောက်ဗီဒီယိုခေါ်ဗီဒီယိုပြဆက်များပေါ်ထွန်း၍လာပြန်ကြရာအောက်တွင်ထားလေရှိသည်ကြောင့်အောက်ဆက်ဟုလို ဤ၌ဘေးတွင်ထားသူများရှိတော်လဲဘေးဆက်ဥမဆိုးအောက်ဆက်ဟုသာဆိုကုန်၏ယင်းတို့ဖြင့်နောက်ပိုင်း၌ VCD DVD စသည်စသည်ဖြင့်ထွန်းတက်၍လာကြတော်သည်မှာအံမခန်းပွေရာပင်တပုတ်ဦးကြေးရွာကလေးဒီက ဗီဒီယိုကိုအစွဲပြူပြီးသည်ဤတကားလာအားလုံးကိုဘလပွေဟုသာခေါ်ကြကြေကုန်၏ဘလပွေယုံဘလပွေမင်းသား ဘလပွေမင်းသမီးဘလပွေဇလန်းစသည်စသည်ယနေ့ညတင်ဆက်ပြတာမဲ့ဘလပွေဇကားကတော့မင်းသားကျော်တီဟနဲ့မှတင်ဆိုမင်းသမီးကျော်စိုးမြတ်နဲ့မှနန္ဒာဟုတ်ကဲ့ယနေ့ညမှာကကလားကျော်ဟင်းဇကားကငါညီမတည်ရင်မင်းကိုတတ်မယ်ဟုတ်သလားမဟုတ်သလားမသိအော်ခြင်းသလိုအော် ဘာသာပြောင်းခြင်းတို့ပြန်နေသောအတန်များမှာတပုတ်ဦးကြေးရွာ၏ဘလပွေပုံရိပ်များပင်ဖြစ်ပါပြီ၏တခါတွင်လဲကာရာအိုကေများခေစားလာကား၏အပြိုင်ဆိုင်ယင်ဖွင့်သည်ဆိုကြရာ TV ဖန်သားပြင်ပေါ်မှစာသားမှန်သမျှကိုလိုက်ဆိုရမည်ဟုသိထားသောလွမ်းတီးရှင်တူကကြားမှဆုံးတွဲတခြင်းတစ်ပုတ်တွင်ကြားဟုပေါ်လာရာတခြင်းဟုထင်ပြီးကြားဟု မန်ဟုံအပြည့်ဖြင့်အော်ဟစ်လိုက်တော့ကြောင့်တရွာလုံးသွေးလေချောက်ချားသွားကြပူပါ၏အနို့အပြင်အဆိုရှင်တအူးကမူပြန်ဆိုးဟူသောစာသားကိုတခြင်းဟုထိမှန်ပြီးသည့်ဤတကားလခံစားမှုပြည့်ဖြင့်ပြန်ဆိုးဟူဆွဲဆွဲငငင်ဆိုလိုက်ပြီးကြောင့်တရွာလုံးငိုရွေ့ရီရွေ့မရသောမျက်နှာများဖြစ်သွားခဲ့ကြပူပါ၏ ရင်းခုံပွဲနေ့ရက်များအတွင်ဘလပွေခစ်ကြီးရက်မှတခုသောအခါဝဲတပုတ်ဦးကြေးလက်ရွာဦးကြောင်ကထိန်ပွဲတပင်ကိုတိုက်မြိတ်စွာဟွဲချီကျင်းပါခဲ့ကြပါကုန်၏အနီကထိန်ပွဲ၌တညသားဝဲဘလပွေကြည်ရန်အစီစဉ်တစ်ခုကိုလည်းကထိန်ပွဲဦးဆောင်သူလူငယ်တစ်တိုက်တို့ကထည့်သွင်းခဲ့ကြပါ၏ရွာဦးကြောင်အောက်ထပ်၌ဘလပွေပြရန်မီးစက်ငှားထားရန် ဖျားခြင်းကြီးများခင်တာရန်မြမအင်္ဂလိပ်ခွေစုံပြတာရန်အတန်ပီတကြီးများဟုစောင်းဘောက်စ်ကြီးများသုံးရန်
အနုနှင့်ညာချမ်းချိန်ခါရောက်လေသောပွဲငတ်သူတပုတ်ဦးသားတို့သည်ဗလပွေပြပွဲသို့ဝဲဝဲကွဲကွဲလာရောက်အားပေးကြ၏အငိမ့်ခွေမျက်လှဲ့ခွေစက်ကတ်ခွေစတိတ်ရှိုးခွေမြန်မာအင်္ဂလိပ်ရုပ်ရှင်ခွေတခွေပြီးတခွေပြောင်းကာအားပေးကြကုန်၏ပွဲရိမ်းမှာကကိုရင်ကြီးနှင့်အဖွဲတို့နှင့်ညလေရန်တို့တိန်လေသောဗလဝေးဆရာမှာလက်ဖက်ရည်တောက်လမ်းလျှောက်လှုပ်လိုသည်နှင့်ကိုရင်ကြီးအားအခွေအထုပ်အတွင်းကိုတို့နယ်ဤနယ်ပြတာပြီးသည်ဤတကားလာရွာထဲသို့ထွက်သွားပြီကြည်ဤကိုရင်ကြီးကဗလဝေးနားတွင်အရေးတကြီးကြီးအတန်ငယ်လင့်သည်ရှိသောကြည်လက်စာအခွေကုံဤကိုရင်ကြီးကအခွေဟောင်းကိုထုတ်ခါအခွေအစ်ကိုတွင်းဤဘာခွေမှန်းမသိအင်္ဂလိပ်ခွေတခွေကိုတွေ့ရာကောက်တွင်းလိုက်ခြင်းဖြစ်ပါ၏အလိုဖတ်ကျင်းကျင်းချစ်ဇလန်းပါပြီကွာမိန်းမနဲ့မိန်းသမီးတို့ဘာညာတာရကာပြုရန်နှီးနှောင်းနေကြပြီယာအားလုံးကလွတ်ကြပါဦးလွတ်ကြပါဦးနဲ့မျက်စိပြဲမျက်နှာပြဲအော်ကုန်ကြကြ၏ဘလပွေပေါ်ဦးစာခေဖြစ်ယာမိသူကမှအခွေကိုမကြော်တတ်ကြကိုရင်ကြီးကညံထက်သူဖြစ်ရာသင်္ကန်းကြီးတစ်ထည်ကိုပြေးယူပြီးတီဗီကြီးကိုပုတ်ထားလိုက်အနှုတ်နောက်ခိတလင့်ကြီးမှသင်္ကန်းကိုဖယ်လိုက်ရာလုကြပါအောင်လုကြပါအောင်အတန်ကြီးများကြောင့်မိမတွေမကြည့်နဲ့မိမတွေမကြည့်နဲ့ဟုမိန့်ပြန်ကပြန်လဲ၍အုပ်ထားရပြန်သို့သောအယုံများပျောက်ွယ်နေလင့်ကသာပေါင်းပေါက်စွေမှပီတကြီးများသောဤအားအတန်များကရင်ခုန်စပွဲထွက်၍နေပြန်တော့ရာကိုရင်ကြီးကဗလဝေကြီးကိုကောက်၍ပွေထားလိုက်ခါယူကြီးရန်ကြံတော်လဲကျိုးများဖြင့်ညှိတွယ်၍နေသည်တည်းအနီတွင်မိမတွေနားပိတ်ထားမိမတွေနားပိတ်ထားဟုသောအတန်များကထွက်ပေါ်လာပြန်ကြ၏အလို့နှင့်ကိုရင်ကြီးဗလဝေကိုပိုက်ထားစေတွင်ဘလဝေဆရာကအတန်ပလန်များကိုကြားရမှအပြေးပြန်လာသည်ကြောင့်ဘလဝေရင်မှာပိုက်ရသည်ဆက်ထိုညကတက်စခန်းရက်၏။ဩဗီဒီယိုပေါ်ဦးစာတပုတ်ဦးကြီးရွာကအပြည့်အပြည့်များပါတကား